ဆလဘီဆိုရင်မာဆဲရန်ပွဲတွေမှာပါဝင်တဲ့အင်္ဂလန်ပြည်သက်တွေကိုပြင်သစ်တရားရုံးကနေထောင်ဒဏ်ချမှတ်တယ်ဆိုတဲ့သတင်းအကြောင်းအရာပဲဖြစ်ပါတယ်။ပြီးခဲ့တဲ့သတင်းဘက်အကောင့်တိုင်းတုန်းကမာဆဲမြို့မှာဖြစ်ပွားခဲ့တဲ့အင်္ဂလန်အသင်းနဲ့ရုရှားအသင်းပြည်သက်တွေကြားကခိုက်ရန်ဖြစ်ပွားမှုတွေမှာပါဝင်တယ်ဆိုတဲ့အချက်နဲ့ပဲအင်္ဂလန်ပြည်သက်6ဦးကိုတော့ပြင်သစ်တရားရုံးကနေထောင်ဒဏ်ချမှတ်လိုက်တာဖြစ်ပါတယ်။ယူရို2016ဘောလုံးပြိုင်ပွဲအုပ်စုဘီရဲ့ပွဲစဉ်အဖြစ်စနေနေ့တုန်းကရှင်ပြိုင်သွားခဲ့တဲ့အင်္ဂလန်နဲ့ရုရှားအသင်းတို့တကူးစီတည်ရကြတဲ့ပွဲပြီးနောက်မှာလည်းဘောလုံးကွင်းထဲမှာအင်္ဂလန်အသင်းနဲ့ရုရှားအသင်းပြိသက်တွေကြားမှာဒီတွန်းထိုးပုတ်သက်မှုတွေကဖြစ်ပွားခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်။ဒီမာဆေးမျိုးကပေါ့နော်ခိုင်ရန်ပွဲတွေအချင်းမှာပါဝင်တဲ့ရုရှားပြိသက်တွေကလေးကျင်သာဝနေတဲ့ရုရှားပေါ့နော်လန်တီးရဲတွေဖြစ်ပြီးတော့စကန်ဟောင်းအရက်မှာနေထိုင်ခြင်းလည်းပဲမရှိဘူးဆိုပြီးတော့မာဆေးမျိုးရဲ့အစိုးရရှင်တွေကနေပြောပါတယ်။အင်္ဂလန်အသင်းရဲ့ပရိသတ်6ဦးဟာခိုင်ရန်ဖြစ်တာတွေအတွင်းပေါ့နော်ရဲတွေကိုပလင်းတွေနဲ့ပစ်ပေါက်တယ်ဆိုတဲ့ဆွဆွဲချက်နဲ့ထောင်ဒဏ်တစ်နှစ်နဲ့3လနဲ့ပြင်သစ်နိုင်ငံအတွင်းကိုပြည်ဝင်ခွင့်ပိတ်ပင်တဲ့ပြစ်ဒဏ်အသီးသီးချမှတ်ခံခဲ့ရတာလည်းပဲဖြစ်ပါတယ်။မြန်မြန်ကြားလာပြီးတော့မြန်မြန်စီရင်ချက်ချခဲ့တဲ့အဲ့ဒီတရားခွင်ကိုတရားခွင်ကိုပေါ့နော်ဒီပြင်သစ်နိုင်ငံသားတွေနဲ့ဒီဩစတြေးလျနိုင်ငံသားတွေလည်းပဲဒါတက်ရောက်ခဲ့ကြတယ်ဆိုပြီးတော့လည်းပဲဒါသိရပါတယ်။ဟုတ်ပါတယ်ဒီလိုရန်ကားသူတွေကိုထောင်ဒဏ်ချမှတ်တာကနောက်ဆိုရင်ဒါမျိုးဖြစ်တာမျိုးကိုလက်မခံဘူးဆိုတာကိုတတိပေးတဲ့အချက်ပြမှုဖြစ်တယ်လို့ယူဆမိကြောင်းကိုလည်းတရားလိုရှေ့နေကနေသုံးသပ်ထားပါဗျ။သတင်းဘက်ကွန်ပိုင်းမှာဖြစ်ပွားခဲ့တဲ့ခိုက်ရန်ဖြစ်ပွားမှုတွေအပြီးမှာဆိုရင်ရုရှားတချို့ကတော့အင်္ဂလန်အသင်းပြည်သက်တွေစီကနေခိုးထားတဲ့အလံကိုဇောက်ထိုးချိန်ပြီးသူတို့လည်းပါတဲ့ဓပုံတွေဓာရီကိုလူမှုကွန်ရက်ပေါ်မှာတင်တာတွေလည်းလုပ်ခဲ့ပါသေးတယ်။ဟုတ်ပါတယ်ဒီခံပွဲတွေနဲ့ပတ်သက်ပြီးတော့ဒီရုရှားတွေကိုဖမ်းဆီးတာမျိုးမလုပ်တာတော့ဒီမာဆေးရဲ့ပေါ့နော်အစိုးရရှင်တွေကလက်ခံထားပေမဲ့လည်းပဲဖမ်းဆီးတာတွေလုပ်နိုင်ဖို့အခင်းပစ်ချင်းတုန်းကပေါ့နော်ဗီဒီယိုမှတ်တမ်းတွေကိုလည်းပဲဒါလေ့လာနေတယ်ဆိုပြီးတော့လည်းပဲပြောဆိုထားတယ်ဆိုပြီးသိရပါတယ်ခင်ဗျ